င်းကျူနော်ဒေါက်ကင်းသေးဝင်နော်ဟို5.88 19လာအာနာသိန်းတဲ့နေမှာနာဖဆစ်ဆိုးရရဲ့ဟိုရက်ဆက်စွာပြစ်ခတ်မှုကြောင့်ကြာဆုံးသွားတဲ့အထမတန်းအကြောင်းလို့လေမဝင်းမော်ဦးရဲ့မိပါတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဒီခေတ်ကဖြစ်ပျက်လေးကိုလွန်ခဲ့တဲ့22နှစ်ကပေါ့နော်ဖြစ်ခဲ့တဲ့ဖြစ်ပျက်လေးကိုပြန်ပြီးတော့များပြောပြနိုင်မှာမသိဘူးပြောပြနိုင်အဲ့ဒီလို17ရက်နေ့မှာအနာတိတ်နေ19ရက်နေ့မှာစပြီးဖြစ်အဲ့ပြည့်တဲ့နေ့ကလည်းမိဘတွေရောဘိုးတွေဖွားတွေရောအကုန်လုံးသူ့တားကြတာတားကြတဲ့နေ့ကနေပြီးတော့သူကသူတို့ကသူ့အဖွဲ့ကတော်နေဖြစ်တယ်အမားကနေမဟုတ်ပါဘူးအတေးကနေဆိုပြီးတော့ကြောပြီးလာကြောင်သူ့ကြောင်အလကလေးအမှန်အလကလေးကြီးမြန်ကြောင်သူလိုက်ထွက်သွားတာထွက်သွားပြီးအဲ့ရန်နေရောမှာတကယ်ကြီးနေတွေ့ပြီကျန်ရပြရတဲ့သူပါသွားတော့ပါသွားရမှာလေသူကဗိုလ်ချုပ်ကိုကြိုက်ဆောင်ပြီးတော့မှာလိုက်သွားတာလိုက်သွားရနေပြီးတော့အဲသူ့လက်တရားနေပြီးတော့အပြန်သူ့လက်တရားလမ်းအပြန်တွင်ကုန်နေလမ်းနဲ့သူ့လက်တရားလမ်းထောက်အဲ့မှာစပစ်တာလေပစ်တဲ့အချိန်တော့သူကဒူးအောင်တစ်ချက်ပေါင်းတစ်ချက်ကြည့်တယ်ကြည့်ပြီးနောက်တစ်ချက်မှာသူ့ဝိညာဉ်ကတကယ်ကြီးနေတာသူ့ဝိုင်းကြတာအဲဝမ်းမောဦးဝဲဝမ်းမောဦးဝဲဆိုတာသူကမိုးဝဲမိုးရနဲ့သူ့လက်ထဲမှာဗိုလ်ချုပ်ပုံကြိုက်ထားတဲ့အတွက်ဗိုလ်ချုပ်ပုံကြလို့ရှင်ငါတို့ခွဲကြတယ်ဆိုတော့ပြောပြီးအဲ့မှာမိုးထိုင်နေနောက်တစ်ခါထပ်အပြစ်ပါလက်မောင်းကနေပြောရှင်လည်းဝဲအဲ့မှာလည်းဟိုလည်းဖြစ်ထိသွားမဝဲမဟုတ်ဘူးကသူကြည်စံထိသွားတော့မှာပေါ့နော်အဲ့ခါနဲ့ကြည်စံထိသွားတော့မှာဗိုလ်ချုပ်အောင်ဆန်းရဲ့ဓာတ်ပုံကိုမလွတ်ဖဲနဲ့ပိုက်ထားတယ်လို့တော့ကျွန်တော်ကြားရတယ်အဲ့ဒါဟုတ်ပါလားဟုတ်ပါတယ်အဲ့ပုံကိုလည်းအဲ့ဒီနေရာနေပြီးတော့အဲ့ကျောင်းသားရံနေပြီးတော့ထိမ့်သိမ့်ပြထားလို့ကဲတဲ့ကျောင်းသားရံထိမ့်သိမ့်ပြထားလို့ကျွန်တော်ဒီဘက်နေလက်ကောက်ရောက်တာဟုတ်အခုအချိန်ကြီးလဲသူကင်ဆောင်တဲ့ဓာတ်ပုံဝင်ကျွန်တော်ထိမ့်သိမ့်ထားပါတယ်မဝဲမော်ဘူးဓာတ်ပုံဝင်ကျွန်တော်ထိမ့်သိမ့်ထားပါတယ်မဝဲမော်ဘူးပေါ့နော်အဲ့ဒီအာနာသိန်းနဲ့နဝတစစ်အစိုးရရဲ့စစ်သားတွေရေပေါ့နော်စစ်အာနာရှင်တွေရဲ့ရက်ဆက်စွာပြစ်ခတ်တာဘယ်နဲ့ရမှခံရတာလဲခင်ဗျာသူ့ရဲ့ဖြေရလမ်းနဲ့ကုန်တယ်လမ်းထောက်ဟောဟုတ်ကဲ့သူတန်းဘယ်နှချက်နဲ့နင်းပြတာထိပါဘူးကောင်းတစ်ချက်ညာဘယ်သူအောင်ညာပေါင်းညာလက်မောင်းနေတော့နောက်တစ်ချိန်မှာပြစ်လိုက်တော့ဒါရင်းရင်းလေးတွေ့တော့ဟောဟုတ်ကဲ့သူ့ရောဥရမိသားစုအနေနဲ့ပေါ့နော်မဝဲမော်ဥရဲ့ရုပ်အလောင်းကိုကောင်းမွန်စွာတကြုံခွင့်စစ်ဆိုးရပေးလားအခက်အခဲတော့နည်းနည်းရှိတာပေါ့အဲဆုံးတဲ့အခါသူ့ကျဝင်းနေပြီးတော့တော်တော်ညဝင်းမြင့်ဆိုတာသူခွဲစိတ်ပြီးလိုက်တာခွဲစိတ်ရအခွဲစိတ်ပြီးပါခံနေရစိတ်ရုံရောက်တဲ့အချိန်ကတနားကြီးကြောကြောလောက်ရှိတယ်အဲကျွန်တော်ချီကိုဖုန်းလာတော့3နိုင်ခေါ်တော့ဖုန်းလာအဲကျွန်တော်တို့အဖုန်းလာရင်လိုက်သွားတာလိုက်သွားတဲ့ခါမှာသူခွဲစိတ်ပြီးတော့အတဲတန်အခန်းထဲမှာထည့်ထားတာကျွန်တော်ကိုယ်တိုင်တွေ့တယ်တွေ့ရပြီးတော့အဲ့မှာအဲ့ရဆီယမ်မားလည်းကျွန်တော်အာဝင်းမော်ဝတ်ဝင်းမော်ဟုတ်ပါရဲ့ဆိုတော့ချက်စီပါရဲ့အကုန်လုံးကြည့်ရအောင်ပါသူအိမ်လိုက်စားပေးကြတယ်ကျွန်တော်မိဘနဲ့ပဲပေးကြတယ်အကုန်လုံးကသူအော်နင်းဖြစ်တဲ့အချိန်စိတ်အောင်ရောက်တဲ့အချိန်ကလည်းတော်တော်တတိရှိနေတယ်သူကယ်ပေးတဲ့ဆရာတွေလည်းသူတွေ့ရင်ဟာတမီးကိုကယ်ပါတမီးကိုကယ်ပါဆိုတော့သူကကြောပြီးတော့အော်နင်းဖြစ်တယ်ဟုတ်ကဲ့ပါအဲ့ဒီ1988ဒီပေါ့နော်ဒီတော်လိုင်းရေးကာလအတွင်းမှာမဝဲမော်ဘူးပါရောဒီတော်အဲ့ဒီ19ရက်နေ့မှတိုင်ခင်ပေါ့နော်သူ့ရဲ့ဘလို့ခံယူချက်နဲ့သူကဒီလိုမျိုးဆန္ဒပြပွဲတော့ပါဝင်ခဲ့တာလားမသိဘူးခင်ဗျအဲ့ဒါလေးစိတ်လောက်ပြောပြပေးပါအဲသူငွေကနေကတော့သူ့ဖိုးရီဖွားရီသူ့ပါလာတော့သူအာဆန္ဒပြတာသူလမ်းလျှောက်တာတွေ့ရခြိတက်တာတွေ့ရခါဆိုလို့ချင်းအာသူအရင်တော့ကျွန်တော်တို့အပြည့်လေဦးတားစုပါအပြည့်လေတော့သူကိုယ်တိုင်ပဲမိဘတွေကိုကျန်ရောင်းပြီးခေါမုတ်လုပ်ပြီးနဲ့အဲ့ဒီစီးပွားချာခဲ့တာအဲ့လိုစီးပွားချာခဲ့ရတယ်ပြီးတော့အဲ့လိုခြိတက်လာတဲ့ရဲဘော်ရဲဘက်ဘာညာတွေ့လို့ချင်းသူ့ဆိုင်မှာရှိတဲ့ကြံလို့ဘာလို့ညာတော့အကုန်လုံးကိုလာတက်ခြိတက်လာတဲ့လူတွေအကုန်လုံးကိုသူကပေးကမ်းပါတယ်ဟုတ်ကဲ့မဝင်းမော်ဦးပေါ့နော်အဲ့ဒီလူမျိုးဒီလူမျိုးစစ်တက်ခဲ့ပေါ့နော်အေးချမ်းစွာဆန္ဒပြနေတာပေါ့နော်နဝတစစ်အစိုးရရဲ့လက်အောက်အစီအပါတွေရဲ့ရက်ဆက်စွာပြစ်ခတ်တပ်ဖြတ်ခြင်းခံလိုက်ရတဲ့အတွက်ဥရောမိဘနှစ်ပါးအနေနဲ့ဘယ်လိုခံစားရလဲမသိဘူးခင်ဗျာ